အားလုံးပဲမင်္ဂလာပါဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျေးဇူးတော်ကြောင့်ကျွန်တော်ဇူလိုင်လ6ရက်နေ့ထိရောက်ရှိလာပါပြီအသက်ရှင်ခွင့်ပေးတဲ့ဖျားသခင်နာမဘုန်းကြီး၍မင်္ဂလာရှိပါစေနေ့ရက်စင်တိုင်းကြည့်ရှုခွန်အားယူသောသူများသင်တို့ပေါ်သို့သခင်ရှုခရစ်တော်ဖျားထံတော်ပါမှငြိမ်သက်ခြင်းနှင့်ကျေးဇူးပြုနာတက်ရောက်ပါစေဆုတောင်းကြပါစို့အရှင်ထာဝရမြတ်စွာသောဖျားနေ့ရက်စင်တိုင်းကြည့်ရှုသူအားလုံးသခင်ရှုနာမနဲ့ကောင်းချီးပေးပါတယ်ဒီကနေ့ညနေလဲကျွန်တော်ပြန်လည်ပြီးနှုတ်ကပတ်တော်နားထောင်တဲ့အခါခွန်အားဖြစ်စေပါတိဆောက်ဆရာဖြစ်စေပါနှုတ်ကပတ်တော်အားဖြင့်ကိုရောစကားပြောပါကျွန်တော်ပြောခြင်းထက်ကိုရောပြောခြင်းသာဖြစ်စေပါသခင်ယေရှုနာမအားဖြင့်ဆုတောင်းလျက်ဝေငှပါれဖျားအာမင်ဖျားသခင်ရဲ့ခြေတော်ကိုချီးမွမ်းပါတယ်ကျွန်တော်သခင်ယေရှုခရစ်တော်ပြုလုပ်ခဲ့သောအံပွဲနာယောဂငြိမ်းစေခြင်းများကျွန်တော်လေ့လာနေပါတယ်အဓိကကျတော့တစ်ပေခန်းကြီးနဲ့ငယ်24ဖြစ်ပါတယ်သခင်ယေရှုခရစ်တော်ရဲ့အသွေးတော်တကူတော်ကားတိုင်းတော်ကဒဏ်ချက်တော်ဟာကျွန်တော်ရဲ့အနာရှိသမျှကိုပျောက်စေပြီဆိုတာကိုနှုတ်ကပတ်တော်ကအတိလင်းဂတိပေးပြီးသက်သေထူထားတာဖြစ်ပါတယ်သခင်ယေရှုခရစ်တော်ဟာကျမ်းမာခြင်းနဲ့ဆိုင်တဲ့နမိတ်လက္ခဏာ23ခုပြုလုပ်ခဲ့ပါတယ်အဲ့ဒါကိုကျွန်တော်တို့တရက်ကိုတစ်ခုနှုံးနဲ့လေ့လာနေတာဒီကနေ့ဆိုကျွန်တော်တို့12ခုမြောက်ထိရောက်ရှိသွားပြီဖြစ်ပါတယ်အဲ့တော့12ခုမြောက်ကျမ်းမာခြင်းနဲ့ဆိုင်တဲ့နမိတ်လက္ခဏာဘာလဲဆိုတော့နတ်ဆိုးဆွဲတဲ့သူငယ်ကိုအဲ့ဒီနတ်ဆိုးကနေပြီးတော့အဲ့ဒီနတ်ဆိုးထွက်သွားအောင်လှုပ်တဲ့အခါမှာလှုပ်ပြီးတဲ့အခါမှာအဲ့ဒီကလေးကပြန်ချမ်းမာလာတယ်အဲ့ဒါကိုကျွန်တော်ဒီနေ့ညနေလေ့လာမှာဖြစ်တယ်အဲ့ဒါကိုဖတ်ချင်မာသဲခန်းကြီး18အငယ်14ကနေ18မာကုခန်းကြီး9ငယ်18က29လုကာခန်းကြီး9အငယ်38က43ထိဖတ်ရင်ဒီအကြောင်းအရာကိုကျွန်တော်တွေ့ရမှာဖြစ်တယ်အဲ့တော့ဒီသခင်ရှုခရစ်တော်ဒီကျမ်းမာခြင်းနဲ့ဆိုင်တဲ့နမိတ်လက္ခဏာကြီးလှုပ်တဲ့အခါမှာတချို့တော်တော်များများမချမ်းမာတာနတ်ဆိုးရဲ့နှိပ်စက်ခြင်းကြောင့်ဖြစ်တယ်။နော်ကျွန်တော်ဒီ12ခုမှလိမ့်လာတဲ့အခါမှာလေကျွန်တော်နေ့တိုင်းနားထောင်တဲ့သူတွေသတိထားမိလိမ့်မယ်။တချို့တစ်ခါလေချမ်းမာခြင်းအားနေတာနတ်ဆိုးရဲ့နှိပ်စက်ခြင်းနော်ချီနှောင်ထားခြင်းမလွတ်မြောက်ခြင်းဒါတွေအားဖြင့်လည်းတစ်ခါလေယောဂါတွေဝင်လာတဲ့အခါမှာဒီအရာတွေနတ်ဆိုးကိုနဲ့ထုတ်လိုက်တဲ့အခါပြောကြတာဒီချီနှောင်ခြင်းကလွတ်မြောက်သွားတဲ့အခါမှာချမ်းသာခြင်းပူခံစားရတယ်ဆိုတာတွေ့ရပါတယ်ဒါတော့ခုဒီကျမ်းစာထဲမှာဖခင်တယောက်ကသူ့ခလေးကိုနတ်ဆိုးကငယ်စဉ်ကလေးကဆွဲနေတဲ့အခါမှာဒီနတ်ဆိုးကသူ့ကိုအများကြီးဒုက္ခပေးတယ်ဘယ်လောက်တောင်ဒုက္ခပေးလဲဆိုတော့ခလေးကိုသေအောင်ကသေလောက်တဲ့အထိရေမာတွေ့ရင်ရေမာပြက်လဲမိမာတွေ့ရင်မိမာပြက်လဲဝယူပြန်တဲ့ယောဂဆွဲပြီးနတ်ဆိုးကအဲ့ထဲထဲကနေပြီးအလုတ်လုတ်နေတာဖြစ်တယ်ဒါပေမဲ့သခင်ယေရှုနဲ့တွေ့တဲ့အခါသခင်ယေရှုကဒီကလေးကိုချမ်းမာအောင်လုပ်ပေးတယ်ဒီနတ်ဆိုးကိုနှင်ထုတ်ခဲ့တယ်ဆိုတော့တွေ့ရတယ်ဒါကိုကျွန်တော်ဒီကနေ့ညနေလေ့လာမှာဖြစ်တယ်မာသဲခန်းကြီး18ငယ်14ရ18ထိပိုင်းဒီဇလန်းလေးကိုကျွန်တော်တွေ့ရမယ်ကျွတ်တူကဖတ်ကြည့်ရအောင်လူစုဝေးရှိရာသို့ရောက်ကြသောအခါလူတစ်ယောက်ဒီထံတော်သို့ချင်းကပ်၍ဒူးထောက်လျက်အော်ဒါကတော့သခင်ယေရှုခရစ်တော်ဒီ3နှစ်ခွဲဒီစာကြီးလှည့်လည်တဲ့အချိန်မှာဖြစ်တဲ့ဖြစ်ပျက်လေးဖြစ်ပါတယ်ဒီလူစုဝေးတွေနဲ့သခင်ယေရှုခရစ်တော်ကအများကြီးတို့ထိခဲ့ရတယ်ဘာကြောင့်လဲဆိုဒီစာကြီးလှည့်လဲတဲ့အခါမှာသခင်ယေရှုကအနာယောဂငြိမ်းပြီးတယ်လူတွေကိုတရားဒေသနာဝေငှခဲ့တယ်နော်ကျွန်တော်အားလုံးသိတဲ့အတိုင်းသခင်ယေရှုခရစ်တော်ကကမ္ဘာပေါ်မှာအကောင်းဆုံးတရားဟောဆရာပဲဖြစ်တယ်နော်ကျွန်တော်အားလုံးဟာကျွန်တော်ဘာမှမဟုတ်ပါဘူးသခင်ယေရှုခရစ်တော်သားလည်းအဓိကဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကမ္ဘာပေါ်မှာတရားဟောတဲ့ခြင်းထဲမှာအကောင်းဆုံးဒေသနာတော့သခင်ယေရှုခရစ်တော်ဟောခဲ့တဲ့ဒေသနာဖြစ်တယ်နော်ကျွန်တော်တောင်ပေါ်ဒေသနာနော်ကျွန်တော်မင်္ဂလာတရားတော်၈ပါးနော်ဒါကတော့ကမ္ဘာပေါ်မှာအကောင်းဆုံးဒေသနာလို့ပြောရင်မမှားပါဘူးဒါသခင်ရှုခရစ်တော်ပြောခဲ့တဲ့ဒေသနာဖြစ်တယ်အဲ့ဒီဒေသနာကိုနော်သူဖြစ်အိန္ဒိယနိုင်ငံရဲ့ခေါင်းဆောင်ကြီးမဟာတမဂန္ဒီကိုယ်တိုင်ကအယံသူနှစ်သက်တယ်နော်သူဘာပြောခဲ့ဦးလဲဆိုတော့ငါနဲ့သခင်ရှုခရစ်တော်နဲ့ပေါင်းပြီးတော့တဲ့ကမ္ဘာကြီးကိုသာအုပ်ချုပ်ခွင့်ရမယ်ဆိုရင်ကမ္ဘာပေါ်မှာတဲ့တနတ်တွေဓာတ်တွေဒုံးကျည်တွေဘုံးတွေနျူကလ িয়ার တွေမလိုပါဘူးတဲ့ငါတို့မေတ္တာတရားနဲ့ပဲအုပ်ချုပ်မှာဖြစ်တယ်ဆိုပြီးတော့ဒီမဟာတမဂန္ဒီဟာသမိုင်းဝင်စကားကိုပြောခဲ့တယ်ဆိုတာတွေ့ရပါတယ်ဘာလို့သူကြည့်ပြီးပြောတာလဲအဲ့ဒီမင်္ဂလာတရားတော်၈ပါးတောင်ပေါ်ဒေသနာကိုသူဖတ်ပြီးပြောခဲ့တာဖြစ်တယ်ဒါကြောင့်ဒီသခင်ရှုခရစ်တော်ကဒီစာကြီးလှည့်လည်တဲ့အခါမှာအများကြီးလူတွေကသူ့နောက်လိုက်တယ်အနာယောဂငြိမ်းတယ်လူတွေကိုတရားစကားပြီးတဲ့အခါလူတွေဘိုက်ဆိုင်ရင်လည်းကျွေးတယ်နောက်ခက်ခဲတဲ့သူတွေလွတ်မြောက်အောင်သူလှုပ်ပေးတယ်ဆင်းရဲသားတွေဝမ်းမြောက်အောင်လှုပ်ပေးတယ်ဒုက္ခရောက်တဲ့သူတွေအဲ့ဒီဒုက္ခတွေကနေပြီးတော့နှစ်မွန်းနေတဲ့အရာတွေကနေပြီးတော့ယုံထွက်နိုင်အောင်သခင်ယေရှုကအကုန်လုံးကူညီခဲ့တဲ့အရှင်ဖြစ်တယ်
အခုလေဒီမှာလူစုလူဝေးရှိတဲ့နေရာကိုလူတယောက်ကရောက်လာပြီးတခေရှုရှင်ရောက်လာပြီးဆိုတော့ဒီတိုင်းမတ်တရက်တာမဟုတ်ဘူးခါထောက်ပြောတာမဟုတ်လက်ပိုက်ပြောတာမဟုတ်ဘူးဒူးထောက်ပြီးတခေရှုပြောတာအဲ့ဒီဟာလေးကတော့တော်တော်ထူးခြားတယ်ဒူးထောက်ပြီးတော့တခေရှုတိုးဝင်ချင်းကတ်တယ်အဲ့ဒီအောင်ကြည့်ခြင်းအဖြစ်ကျွန်တော်တို့ကစုတောင်းရင်မတ်တရက်တောင်းလဲရပါတယ်ထိုင်တောင်းလဲရပါတယ်လောက်ချီတောင်းလဲရပါတယ်တို့ပေမဲ့ယိုသေးလေးစားတဲ့အနေနဲ့ဒူးထောက်ပြီးလောက်ချီတောင်းတာပိုပြီးကောင်းတယ်ဆိုတာတွေ့ရတယ်အဲ့တော့ဒီမှာလဲဒီလူကဒူးထောင်းပြီးတော့ဘာဖြစ်လဲတိုးဝင်ချင်းကတ်ဒိုင်လာဒီဂရင်းမောက်ဖြစ်ပြီးယေရုရှလင်မြို့ကြည့်ပြီးဒူးထောက်ပြီးတရက်3ချိန်သူစုတောင်းခဲ့တာတွေ့ရတယ်အဲ့ဒူးထောက်နိုင်ရင်ရအောင်ထောက်ပါမထောက်နိုင်တဲ့ခါလဲကိစ္စမရှိပါဘူးတချို့ကျမ်းမာရေးကြောင့်ဒူးမထောက်နိုင်ရင်လဲမတ်တရက်တောင်းလိုက်ရတယ်အဓိကစုတောင်းမှုပဲလိုတာပါတောင်းရင်ဘုရားကဖြည့်ပြီးတယ်ဒါပေမဲ့ဒီလူကတော့သူဘလောက်တော့တိုးဝင်ချင်းကတ်လဲဆိုတော့ဒူးထောင်းပြီးယိုသေးလေးမြတ်စွာဖြစ်တိုးဝင်ပြီးသူသခင်ဘာပြောလဲတခင်ကျွန်တော်ဤသားကိုကယ်မတန်ဟာတော်မူပါအဲ့တော့သူကစပြောကြတဲ့ကတခင်ရှုကကယ်နိုင်နေဆိုတော့သူသိတယ်အဲ့ဒါလေးကိုသူကဟိုကောင်းကောင်းသိထားတယ်ပြောကြတာတခင်ရှုဟာကယ်နိုင်တဲ့ကယ်တင်ရှင်ဆိုတော့သူသိတယ်သူသိုံနေမဟုတ်သူယုံလို့ဒူးလာထောက်တာအော်ဒီကနေ့ကျွန်တော်တို့ကသိထားရမှာတခင်ရှုခရစ်တော်အရာခတ်သိမ်းရဲ့ဒုက္ခပြဿနာတွေကကယ်နိုင်တဲ့ကယ်တင်ရှင်ဖျားဆိုတာကိုကျွန်တော်တို့ကဘာဖြစ်ရမလဲသိထားရမယ်ဆိုတော့တွေ့ရတယ်ကျွန်တော်ယုံထားရမယ်ကျွေးမယ်အခုလေ तू ကကဲပါလို့ပြောပြီးတဲ့အခါဝတ်ယူနာဆွဲ၍ပြင်းစွာခံရပါ၏သူကလေးကဝတ်ယူပြန်ယောဂရှိတယ်ဒီဝတ်ယူပြန်ယောဂရှိတဲ့သူကဝတ်သားစားလို့မရအောင်ဝတ်သားစားရင်ပူဖြစ်တယ်ဝတ်ယူပြန်ယောဂရှိတဲ့သူကပူရင်ပူဖြစ်တယ်ဝတ်ယူပြန်ယောဂရှိတဲ့သူကစိတ်လှုပ်ရှားရင်လည်းဖြစ်တယ်အဲ့ဒါကျွန်တော်နားလေတော့ကျွန်တော်လေ့လာမိတော့ဒီဝယူပြန်ယောဂအရန်ကြောက်စရာကောင်းတယ်တော့ဝယူပြန်မိဟေးဆိုလူရှိလဲဝယူပြန်တာဘလောက်တော့ तू ကဒုက္ခပေးလဲဆိုတော့မှကြည့်ရေးထားတယ်ကျမ်းစာမှာမိနိုင်၎င်းရေနိုင်၎င်းအကြိမ်ကြိမ်လဲတက်ပါ၏ဒီဝယူပြန်ယောဂဖြစ်တော့မယ်ဟေးဆိုမီးတွေကြားထဲရောက်လို့ဟာနော်မီးရှို့နေတဲ့နေရာမီးလောင်နေတဲ့နေရာရောက်လဲဝယူပြန်မယ်ဆိုအဲ့မီးနားမှာဝယူပြန်တော့သူ့သွားဆွဲလို့မရဘူးသူဝယူပြန်နေတာပြောချင်တာအတွင်းတက်တာအဲ့ဒီယောဂတော့ဆိုးတယ်ဟောကျမ်းစာမှာဒီရောက်ကြည့်ကြရပြီဒီမှာဘာသွားတွေ့ရလဲဆိုတော့ဒီယောဂကြောင့်နဲ့မီးနိုင်၎င်းရေနိုင်၎င်းအကျဉ်းချင်းလဲတက်ပါ၏အကျဉ်းချင်းလဲတာအဲ့တော့ဒီကနေ့အပေးခြင်းနဲ့ချက်သုံးညီကိုမောင်တို့ကကျွန်တော်ချက်သုံးချက်ဒီကနေ့ညနေဆင်ခြင်းပဲဒီကနေ့ကျွန်တော်တို့ကိုတခါတရံမှာကျွန်တော်တို့ကိုဆွဲထားတဲ့အရာဒုက္ခပေးထားတဲ့အရာတွေကအကျဉ်းချင်းလဲအောင်သူကိုလုပ်တယ်အခုလေသူခလေးလေးကိုဒီဝယူပြန်ယောဂဖြစ်တာအကျဉ်းချင်းလဲတာမိနာမှာအကျဉ်းချင်းလဲရေနာမှာအကျဉ်းပြောကြတာသေအောင်လုပ်တာတခါလေးကျွန်တော်တို့ကိုစာတန်ကအမျိုးမျိုးပြက်လဲပြီးတော့ရှုံးနိုင်သွားအောင်လုပ်တာအကျဉ်းချင်းဒီကလေးကတော့ဝယူပြန်ယောဂကြောင့်အကျဉ်းချင်းသေမတက်ဖြစ်တာဒီကနေ့ကျွန်တော်တို့လည်းဘာနဲ့အချိန်ချင်းလဲတယ်သတိထားကျမ်းစာထဲမှာဒါဝိဒ်ဘာသာရှိပါနဲ့တစ်ချိန်ပဲလဲတာဒါပေမဲ့နောက်ဆက်တွဲတော်ခံလိုက်ရတယ်နော်အေးအရက်သေးစားနဲ့တစ်ချိန်ပဲလဲတာသားကိုချိန်ဆဲမိသွားတယ်အာဗြဟံဖယားစကားကိုမယုံမဲမိမစကားသွားယုံပြီးဆာရာစကားနားထောင်ပြီးဟာဂရကိုသွားယူလိုက်တာယနေ့ဒီဣရှမေလထွက်ပြီးယနေ့ဒီကဘာမှာပြဿနာတက်တယ်တတကြိမ်ပဲလဲတာနော်ရှမ်းစိုးဒေလီလာဆိုတဲ့မိမစကားကိုနားထောင်ပြီးတော့သူ့ရဲ့လျှို့ဝှက်ချက်ကိုပြောလိုက်တာတစ်ချိန်နဲ့လဲတာအသက်ပါပေါ့တော့ဒီကနေ့ကျွန်တော်တို့သက်တာမှာမလဲမိဖို့သတိထားတာတခါဒီကျွန်တော်တို့ဘာနဲ့လဲလဲတချို့ရက်သေးစားနဲ့လဲတချို့မကောင်းမှုဒုစရိုက်တွေနဲ့လဲတယ်ချို့အရက်နဲ့ဆက်လိုက်ကွန်းဆက်ဖိကျွန်တော်ဆွဲလန်းခြင်းနေနဲ့တခါလီမလဲမိဖို့လိုတယ်တခါလီတတ်မှတ်ခြင်းဒေါသကြီးခြင်းခွင့်မလွတ်နိုင်ခြင်းဒါတွေနဲ့တခါလီကျွန်တော်မလဲမိဖို့လိုအကျဉ်းငိမ်လဲတာကျန်စာမဒီကလေးကအကျဉ်းငိမ်လဲတာသူသေအောင်လုပ်ပြတာတောက်ဒီကနေ့ကျွန်တော်နံပါတ်1ဆင်ញင်စရာကမလဲစိန်သောငါဘယ်သူနဲ့ချီရလဲဖះကိုကျွန်တော်ရှေ့ရှုပြီးချီနေရတယ်စာရန်တော့လဲအောင်လုပ်မယ်ပြုတ်ကွဲအောင်လုပ်မယ်ဒုက္ခရောက်အောင်သူလုပ်မယ်ဒါသူ့ရဲ့နိဗ္ဗာန်ပဲ
တောင်းလည်းကျမ်းစာမှာချစ်ဒီတောထဲမှာနှစ်40သွားတဲ့ခါဒီဣသရေလမျိုးတွေကမွေကြိုက်ခံရတဲ့ခါမွေရသူ့ပေါက်တာနဲ့သူတို့လဲတာပဲသေတာပဲဒါပေမဲ့မသေခင်မှာဖခင်သူတို့ညွန်ကြားချက်ပေးတယ်မောရှေပြောတယ်မင်းတို့ချေးဝါမွေရုပ်ကိုလှမ်းကြည့်ခိုင်းပြောချင်တာအချိန်မီဖခင်ကိုလှမ်းကြည့်လို့ပြောတာဟောဒီကနေ့ကျွန်တော်တို့ဆင်ခြင်စရာကျွန်တော်တက်တာမှာတစ်ခါလေအန်ရည်ဒုက္ခတွေဘီဥပတ်တွေဘလောက်ပဲအချိန်ချင်းလဲအောင်လုပ်ပါစေကျွန်တော်လဲနေတဲ့ကြားတွေကဖခင်ကိုဖမ်းကြည့်ရကြည့်မှဆိုပြန်မှတ်လာအခုလေဒီကလေးကိုအချိန်ချင်းလဲအောင်လုပ်တဲ့ချိန်မှာသူ့အဖေကသခင်ယေရှုပြန်ကြည့်တဲ့အခါကလေးပြန်မှတ်အောင်ဘယ်သူပြန်လုပ်မလဲသခင်ယေရှုပြန်လုပ်မှဖြစ်တယ်။ဒါကြောင့်ဒီကနေ့ကျွန်တော်အသက်တာမှာအချိန်ချင်းလဲတဲ့အရာတွေပြန်မှတ်သွားအောင်ဘယ်သူပဲပြန်ကြည့်ရလဲသခင်ယေရှုကိုကျွန်တော်ကြည့်ရတယ်ဆိုတာကိုနံပါတ်1ဆင်ခြင်ဖို့ဖြစ်တယ်။အဲ့တော့အဲ့ချိန်မှာပဲသခင်ယေရှုကိုသူ့အဖေကဒီလိုပြောတဲ့အခါမှာပဲအငယ်16မှာတပည့်တော်တို့ထံသို့ဆောင်ပွဲရည်သူတို့ဒီချမ်းသာမပေးနိုင်ပါဟုရှောက်တယ်။ကိုရောတဲ့ကျွန်တော်ကိုရောရှိမလာခင်ကိုရောတပည့်တွေနဲ့ကြွတ်သားလေးရဲ့အခြေအနေကိုအရင်ပြောတာပါတဲ့။ဒါပေမဲ့သူတို့ကမလုပ်ပေးဘူးလို့ပြောတယ်။အဲ့ချိန်မှာပဲသခင်ယေရှုကသူ့တပည့်တွေကိုလှည့်ကြည့်ပြီးဘာပြောလဲအရေးကြီးတယ်အခုကျွန်တော်ဖတ်ကြည့်မယ်။ယေရှုကယုံကြည်ခြင်းမရှိဖောက်ပြန်သောအမျိုးသခင်ယေရှုသူ့တပည့်တွေကိုပြောတာ။သူတို့သခင်ယေရှုနောက်3နှစ်ခွဲလိုက်ပြီးယုံကြည်ခြင်းမရှိတောင်းသခင်ယေရှုသူတို့နဲ့အလုံးမလုံးနောက်တပည့်တော်တွေကကြည့်သခင်ယေရှုနောက်လိုက်တဲ့3နှစ်ခွဲတွင်းမှာဘာနမိတ်လက္ခဏာမှသူတို့မပြနိုင်ဘာမှသူတို့မလုပ်နိုင်ဘာလို့သူတို့သခင်ယေရှုနောက်ပဲလိုက်နေသူတို့သခင်ယေရှုမယုံကောင်းကောင်းပြောတော့တာတပည့်တော်လို့ပြောတာယုံကြည်ခြင်းမရှိဘူးခုနအဲ့ဒီကလေးရဲ့အဖေကလာတဲ့အချိန်မှာဒီကလေးအတွက်ကိုဒီတပည့်တော်တွေကလောက်အောင်မဟာသခင်ယေရှုနာမနဲ့မောင်းထုတ်လိုက်ပြီးပြီတစ်ချက်တည်းပဲအဲ့တော့သူတို့သခင်ယေရှုနာမတလောက်တကိုးကြီးတယ်ဆိုတော့မယုံတော့မလုပ်ရဘူးဖြစ်တယ်当时跟你说都是为了把表嘞，耶稣个用之前么是跑遍罗မျိုး，哪里在那那个白面加拉巴龙尼亚米尼，在那个白面加拉巴龙低看亚米尼，都爱个俺唱都有个家伙没那么易。啊，这个呢，都得吃个把多对呀来说，只是在看耶稣那来比，在看耶稣个没用耶，在看耶稣啊，真是把表嘞，跑遍罗阿မျိုး路表情看，哎，啊突。အထူးတရိထားဖို့ဖြစ်တယ်။သခင်ယေရှုနောက်တဲ့လိုက်တဲ့သူယုံကြည်သူလို့ခေါ်တာ။ယုံကြည်သူကသခင်ယေရှုနောက်လိုက်တယ်။သခင်ယေရှုယုံတယ်သခင်ယေရှုလုပ်ပေးနိုင်တယ်သခင်ယေရှုတတ်နိုင်တယ်ဆိုတာသူကျွေးမဲ့ယုံတယ်။အဲ့ဒါကိုယုံကြည်သူလို့ခေါ်တာ။ဒါပေမဲ့အခုဒီမှာတပည့်တော်တွေကယုံကြည်သူသာပြောတယ်။ယုံကြည်ခြင်းမရှိဘူး။အဲ့တော့ယုံကြည်ခြင်းမရှိသခင်ယေရှုကဘာပြောတယ်လဲ။ဖောက်ပြန်သောအမျိုးလို့ပြောတယ်။အော်ဒီကနေ့ကျွန်တော်တို့ချက်တော်ညီကိုမောင်မ online ပြိတ္တများကျွန်တော်ဆင်ကြရ။ကျွန်တော်ကိုပြန်မေးရ။ကျုပ်ဘုရားကိုအချွင်းမဲ့ယုံမှသင်ကိုဘုရားဘာပြောလဲငါသားသမီးလို့သူပြောမှာအကယ်သင်ဘုရားကိုကျွမ်းမဲ့မယုံရင်သင်ကိုဘုရားဘာပြောမလဲဖောက်ပြန်သောအမျိုးလို့ပြောခြင်းခံရမယ်။တော့ဒီကနေ့နံပါတ်2ကျွန်တော်တို့ကိုဖောက်ပြန်သောအမျိုးလို့ပြောခြင်းမခံရအောင်ကျွန်တော်ကဘာလုပ်ရမလဲဘုရားကိုအကျွင်းမဲ့ဘာလုပ်ရမလဲယုံရမယ်ဘုရားနာမဘုန်းကြီးပါစေ။နောက်တကယ်ရှိသူတစ်ဖက်တွေသူပြောတယ်မင်းတို့ဖောက်ပြန်တဲ့မျိုးပေါ့။မင်းတို့ငါ့ကိုမယုံမယုံရင်ဖောက်ပြန်တဲ့မျိုးပဲ။ဖောက်ပြန်တယ်ဆိုသစ္စာမရှိဘူးလို့ပြောတာ။ယုံကြည်ခြင်းမရှိတဲ့သူကသစ္စာမဲ့တာပဲ။မယုံတဲ့ကြောင့်သူစိတ်ကြိုက်လို့တာပဲ။နောက်သခင်ယေရှုကကိုယ်ဖောက်ပြန်သောမျိုးသစ္စာမရှိသောသူလို့မပြောမိရအောင်ကျွန်တော်ကသစ္စာနဲ့ဖျောက်ကိုယ်ကိုရ။ဘယ်လိုခြေနေမှာမဖြစ်ဖြစ်သစ္စာနဲ့သင်ယုံနေရ။အဲ့ဒါကိုသခင်ယေရှုကနှစ်သက်တာ။ဒါဒီကနေ့ဖျားရဲ့သဘောကိုကျွန်တော်ကောင်းကောင်းနားလည်ရမယ်မိတ်ဆွေ။တောင်းတမနဲ့ဖောက်ပြန်သောအမျိုးလို့ပြောခြင်းမခံရအောင်အကျွင်းမဲ့ယုံသောသူများဖြစ်ပါစေ။ဒါကိုကျွန်တော်နံပါတ်2ဆင်ခြင်မှုဖြစ်တယ်။အဲ့ဒီအချိန်မှာလည်းသခင်ယေရှုကသူ့တပည့်တွေကိုသူဖောက်ပြန်သောမျိုးလို့သူပြောပြီးတာနဲ့အဲ့ကလေးကိုခေါ်လာခိုင်းတယ်လာခဲ့တဲ့အဲ့ဒီဖေလက်မင်းကလေးကိုခေါ်လာခဲ့။အဲ့ဒီအချိန်မှာပဲအငယ်18မှာယေရှုသည်သူ့ကိုစုံမတော်မူလင်။နတ်ဆိုးသည်သူမှထွက်သွား၍ထိုခဏမှဆန့်၍သူငယ်သည်ကျမ်းမာပဂရိဖြစ်လေ။အဲ့တော့သခင်ယေရှုကဒီနတ်ဆိုးဆွဲတဲ့ဒီခလေးလေးကနတ်ဆိုးဆွဲတဲ့ကြောင့်သူဝယူပြန်တယ်မီးနိုင်၎င်းရေနိုင်၎င်းအကျိန်ငိန်လဲပြီးသိမလို့ဖြစ်တယ်ဒီဝယူပြန်ရတဲ့ဇစ်မြစ်ကသူ့ထဲမှာဘာဆွဲနေတာလဲနတ်ဆိုးဆွဲနေဟိုအဲ့လိုပြောတိုင်းဝယူပြန်တဲ့သူတိုင်းနတ်ဆိုးဆွဲတယ်လို့ပြောတာမဟုတ်ဘူးချုပ်ဝယူပြန်ယောဂရှိတယ်ဒါပေမဲ့နတ်ဆိုးကြောင့်မဟုတ်ဒီကလေးဝယူပြန်ယောဂကတော့နတ်ဆိုးကြောင့်ဖြစ်တာတော့ဒီနတ်ဆိုးကိုဆုံးမပြီးနှင်ထုတ်လိုက်မှာတကယ်ရှုဆုံးမခြင်းကိုခံယူလိုက်တဲ့အခါမှာဘာဖြစ်လဲကြမ်းမာခြင်းပြန်ရတာ
တောင်းဒီကနေ့ကျွန်တော်အသက်တာမှာနံပါတ်3တတိယချက်ကကျွန်တော်ထဲမှာရှိတဲ့မကောင်းမသင့်တဲ့အရာတွေအားလုံးထွက်သွားဖို့ဘသူဆုံးမခြင်းခံယူရလေသခင်ယေရှုရဲ့ဆုံးမခြင်းကိုခံယူရတယ်ဒါအောင်နဲ့ကျမ်းစာမှာပြောတယ်နော်ချစ်တော်မူသောသူကိုဆုံးမတော်မူ၏တဲ့အဲ့လိုပြောထားတယ်နှစ်သက်တော်မူသောသားကိုဒဏ်ခတ်တော်မူ၏တဲ့အဲ့လိုပြောထားတယ်အဲ့ဒီကလေးကိုကောင်းသွားဖို့အတွက်ဘာဖြစ်လဲပြင်းထန်စွာဆုံးမရတယ်နှဆိုးကိုနှင်ထုတ်လိုက်ရအဲ့ဒီခါကျမှပါပဲခလေးရဲ့ကျမ်းမှာပကတိဖြစ်တာအဲ့ဒါခလေးကျွန်တော်တို့ကဖခင်ရဲ့ဆုံးမခြင်းလာတဲ့အခါလေကျွန်တော်တို့ကဝမ်းမြောက်စွာခံယူနိုင်ရမယ်ဒီကလေးကတော့သူဝမ်းမြောက်စွာခံယူနိုင်တယ်သူ့ကိုပြင်းထန်စွာဆုံးမတယ်နှဆိုးထွက်အောင်လုပ်တော့အဲ့ချိန်မှာပဲဒီကလေးကကျမ်းမာပြီးဘာဖြစ်သွားလဲပကတိဖြစ်သွားတယ်အချိန်ချင်းလဲပြီးသိမလို့ဖြစ်မဲ့ကလေးနှဆိုးကြောင့်ဘဝမှာနလန်မထူနိုင်တဲ့ကလေးသားဖနှစ်ယောက်ကသားဖသာပြောတယ်အမြဲတမ်းလက်ပွန်တီးမနေနိုင်ဘာကြောင့်လဲဆိုတော့အဖေကသားကိုစိမ့်စိမ့်ကြည့်နေရတယ်ရေမာတွေ့ရေမာဝယူချပြန်တယ်မီနာမှာဝယူပြန်တော့ကလေးကဘယ်တော့သေမလဲထိုင်ဆောင်နေရတာဒါပေမဲ့သခင်ယေရှုနဲ့တွေ့တဲ့အခါတော့သခင်ယေရှုတတ်နိုင်တယ်ဆိုတော့သူယုံတဲ့အခါသခင်ယေရှုအဖြစ်သားဖနှစ်ယောက်ရဲ့နှွေးထွေးမှုပြန်ရတယ်တကယ်တော့ဒီကလေးနဲ့သူ့အဖေနဲ့နှွေးထွေးမှုမရှိဘူးကလေးထဲမှာနှဆိုးရှိတော့အဖေနဲ့ကလေးနဲ့ကဆက်သွယ်လို့တိတ်အဆင်မပြေဘူးဖြစ်ကလေးကအဖေမှလည်းမသိဘူးသူ့ထဲကနှဆိုးရဲ့လှုပ်ရှားမှုယောဂရဲ့ရိုက်ခတ်မှုနဲ့ပဲသူကသွားနေတာဒါပေမဲ့အဲ့ဒါထွက်သွားတဲ့အခါမှာအဖေမှသိလာတယ်ယဉ်ဤကျွမ်းဝင်မှုပြန်ရတယ်နှွေးထွေးမှုပြန်ရတယ်ဘသူအဖြစ်လဲသခင်ယေရှုအဖြစ်တခါလေကျွန်တော်တို့အထဲမှာကျွန်တော်တို့တခါလေခွင့်မလွတ်နိုင်ခြင်းချီနှောင်ထားခြင်းရှိဟာတခါလေကိုယ့်ရဲ့မိသားစုမှမသိဖြစ်တတ်တယ်ကိုယ့်ရဲ့မိဘမှမသိမောင်နှမမှမသိကိုယ့်အထဲမှာဘာဖြစ်လဲခွင့်မလွတ်နိုင်ခြင်းတွေကချီနှောင်ထားတဲ့ကအဲ့ဓာတွေကပိတ်ပင်တားဆီးနေတာအဲ့ဓာတွေထွက်သွားမှဘာဖြစ်သွားတာလဲဟာတကယ်နှွေးထွေးမှုပြန်ဖြစ်သွားတာအဲ့ဓာတွေထွက်သွားအောင်ဘယ်သူပဲလုပ်နိုင်လဲသခင်ယေရှုခရစ်တော်လုပ်နိုင်တယ်တောင်းဒီကနေ့ချက်တော်ညီကိုမောင်နှမများဒီဇလန်းကိုလေ့လာတဲ့အခါမှာဒီကလေးကိုအကျဉ်းချင်းလဲအောင်လုပ်တယ်ဒီကနေ့ကျွန်တော်တို့ကိုအကျဉ်းချင်းလဲအောင်လုပ်တဲ့အရာတွေအားလုံးကသခင်ယေရှုကပဲလွတ်မြောက်ခြင်းပြပေးနိုင်တယ်နံပါတ်2ယုံကြည်ခြင်းမရှိသခင်ယေရှုဘာပြောတယ်လဲဖောက်ပြန်သောအမျိုးလို့ပြောတယ်ဒီကနေ့ကျွန်တော်တို့အကျွေးမဲ့ယုံရမယ်နံပါတ်3ကတော့ဘာလဲသခင်ယေရှုဆုံးမခြင်းကိုခံယူရမယ်သခင်ယေရှုဆုံးမခြင်းကိုခံယူတဲ့အခါပါပဲလွတ်မြောက်ခြင်းပါလာတယ်ဒါဒီကနေ့ဖခင်ကဆုံးမတဲ့အခါတွန်တင်တဲ့အခါကျွန်တော်ကဝမ်းမြောက်စွာခံနိုင်ရတယ်။ဒါကြောင့်ဒီကနေ့ဝယူပြန်နေတဲ့ကလေးမာသခန်းကြီး18အငယ်14ရာနေ18မှာဖခင်ရဲ့ဒုထောက်ပြီးသခင်ရှုချီတိုးဝင်ချင်းကတာမှန်သွားတဲ့အခါကလေးလွတ်မြောက်ခြင်းနဲ့ချမ်းသာခြင်းရတယ်။ပြောချင်တာကအဖေဟာသားတော့လာလိုက်တဲ့အခါဒီသားလေးတော့အဆင်ပြေသွားတယ်။တောင်ချမ်းစာထဲမှာနော်ယာဣယုဆိုတဲ့အဖေသူ့သမီးလေးဖျားတဲ့အခါသခင်ရှုရှိလာတာကလေးကသူပြန်မလာခင်လမ်းမှာအိမ်မှာတည်နေပြီဒါပေမဲ့သခင်ရှုကိုခေါ်သွားတဲ့အခါခလေးချမ်းမာသွားတယ်အသက်ပြန်ရှင်အခုလေဒီဖခင်ခလေးတော့လာတာအဆင်ပြေသွားတယ်တော့ဒီကနေ့ဒီရောက်ကြည့်ကြမယ်ဖခင်မိခင်များသားသမီးတို့ဆိုဖခင်ထာမတိုးဝင်ချစ်ကဖခင်ထာမပဲအဆင်ပြေခြင်းရှိအတိတ်ကတကယ့်အရင်မြစ်ကိုကျွန်တော်နားလေရအဲ့ဒီသခင်ယေရှုကကျွန်တော်ရဲ့အရင်မြစ်ပဲရေတောက်မြစ်ပဲတောင်ပန်းပင်တွေဟာပွန့်လန်းမှုရေတောက်မြက်ကောင်းမှာတစ်ပင်တွေဟာစိမ့်လန်းဆူပြေဖို့ရေတောက်မြက်ကောင်းမှာဒီကနေ့ကျွန်တော်ရဲ့ရေတောက်မြက်သည်သခင်ယေရှုခရစ်တော်ဖြစ်တယ်အဲ့ဒီရေတောက်မြက်နဲ့ကျွန်တော်ကအမြဲအဆက်အသွယ်ရှိတဲ့၍ကျွန်တော်ထဲမှာလွတ်မြောက်ခြင်းရှိနေလိမ့်မယ်ဒါကြောင့်ဒီကနေ့နတ်ဆိုးဆွဲတဲ့သူငယ်ကိုသခင်ယေရှုကလွတ်မြောက်အောင်လုပ်ခဲ့တာထိုသခင်ယေရှုကိုတိုးဝင်ချင်းကပ်မှုမှန်လို့ဒီကလေးလွတ်မြောက်ခြင်းရတာဖြစ်တယ်ဒါကြောင့်ဒီကနေ့ကျွန်တော်ကနေ့တိုင်းတိုးဝင်ချင်းကအချိန်တိုင်းယုံနေသူ့လက်တော်ကိုမျှော်လင့်ဖခင်ရဲ့မျက်နာတော်ကိုပဲမျှော်ကြည့်ပါထို့အရှင်အားဖြင့်မဲ့တဲ့မှာလွတ်မြောက်ခြင်းခံရမယ်ဆိုတာအားပေးရင်နောက်ဆုံးဖြစ်ပျက်လေးတစ်ခုပြောပြီးညီကုန်းချုပ်ချင်တယ်တခါကဂျွန်တာရှီဆိုရဲစာရေးဆရာကြီးတယောက်ရေးတဲ့အာဒါနိုမြို့အတွက်ခေါင်းလောင်းဆိုတဲ့ဒီစာအုပ်လေးကကဘာကျော်ပါတယ်အဲ့ဒီအကြောင်းအရာလေးပြောပြပြီးညီကုန်းချုပ်ချင်တယ်အဲ့ဒီဂျွန်တာရှီဆိုရဲစာရေးဆရာကြီးကအာဒါနိုမြို့အတွက်ခေါင်းလောင်းဆိုရဲစာအုပ်ကလေးကိုသူရေးတယ်အဲ့ဒီစာအုပ်ရဲ့အနှစ်ချုပ်လေးကိုလေ့လာလိုက်ရင်ဘာလဲဆိုတော့ဒီဒုတိယကမ္ဘာစစ်တွင်းကာလမှာ
ဒီမာမိတ်တက်တွေကအဲ့ဒီမြို့လေးတစ်မြို့ပေါ့နော်အဲ့ဒီအာဒါနိုဆိုတဲ့မြို့ကိုဝင်ချလာတယ်ဝင်လာတဲ့ခါမှာဒီမြို့လေးကစားနပ်ရိက္ခာတွေလည်းပြတ်နေပြီလူတွေကလည်းဖျားနာနေတယ်အားလုံးကဒီမြို့တစ်မြို့လုံးမှာလူတွေဒုက္ခတွေရောက်အဲ့ချိန်မှာမာမိတ်တက်တွေကဝင်လာတဲ့ခါမာမိတ်တက်တွေကဟာစားနပ်ရိက္ခာတွေရောစားစရာတွေရောဆေးဝါးတွေရောလုပ်ပေးမယ်လို့ပြောတဲ့ခါမြို့တစ်မြို့လုံးကထွက်ပြီးဒီမာမိတ်တက်တွေကိုဘာပြောလဲဆိုအဲ့ဒါတွေဘာမလုပ်နဲ့ကျုပ်စားစရာတော့ငတ်နေတယ်ဒါပေမဲ့စားကြမှာလေဆေးလည်းပြတ်နေတယ်ဆေးလည်းလိုတယ်ဒါပေမဲ့အဲ့ဒါကြီးမလုပ်နိုင်ဘူးကျွန်တော်တို့အရန်ကြီးကျူးတစ်ခုအရင်လုပ်ပေးတယ်လုပ်ပေးပြီးမှခဲရိုဆေးကုခဲရိုစားစရာကျွန်တော်ပြန်စားမယ်ဟာနဲ့မာမိတ်တက်တွေကဒီမြို့သားတွေအားလုံးကိုကြည့်ပြီးအံ့ဩတယ်အခြားမြို့တွေဆိုစားစရာပြီးရင်ချက်ချင်းယူတယ်ဆေးဝါးပြီးရင်ချက်ချင်းယူတယ်ဒီမြို့သားတွေကတမ်းမြူပဲဘာတောင်းဆိုလဲအဲ့ချိန်မှာမြို့သူမြို့သားတွေတလုံးတော့ရတယ်တစ်ခုပဲတောင်းဆိုတယ်အဲ့ဒါဘာလဲဆိုကျွန်တော်မြို့လေကောင်မှာဖျားเจ้าကြီးရှိတယ်တဲ့အဲ့ဒီဖျားเจ้าကြီးကစစ်တွင်းကာလမှာဘုံထိပြီးတော့အဲ့ခေါင်းလောင်းစီပြိုပြတ်သွားတယ်ခေါင်းလောင်းစီအဲ့ဒီခေါင်းလောင်းကြီးကိုပြန်ပြီးထိုးလို့ရအောင်လုပ်ပေးပါတဲ့အဲ့ခေါင်းလောင်းစင်ပဲလုပ်ပေးဖျားเจ้าပြန်ပြုတ်ပေးကျုပ်ဖျားပေးပြန်ရှိခိုးခြင်းနဲ့တဲ့အဲ့ဒီဖျားเจ้าမှာပြန်တစ်ခေါက်လောက်ဖျားရှိခိုးရရင်ခေါင်းလောင်းထိုးရရင်ကျေနပ်ပြီတဲ့ဟာအချိန်မှာမာမိတ်တက်တရားဟိုဆေးဝါးကုသတာတို့စားစရာတို့မပေးခင်အဲ့ဖျားเจ้าကိုပြင်ပြီးအဲ့ခေါင်းလောင်းစင်ကြီးကိုပြန်ပြီးခေါင်းလောင်းကိုထိုးပေးလိုက်တဲ့အခါမှာဟာတမျိုးလုံးကမျက်နာတွေပြုံးရွှင်ဝမ်းမြောက်ပျော်ပြီးဖျားเจ้าမှာလာဖျားရှိခိုးပြီးအဲ့ဒီခါမှာသူတို့အထဲမှာတတ်တာမှုတွေပူကန်စားအဲ့ဒါပြီးမှသူတို့ကုသမှုခံယူတယ်အဲ့ဒါပြီးမှသူတို့စားစရာတွေယူတယ်မာမိတ်တက်တွေကကြည့်ပြီးအံ့ဩတယ်အားကြောင့်မင်းတို့ဒါကိုဒီလောက်တောင်ပြင်ခိုင်းတာလဲဘာဖြစ်လို့ဒီလောက်တောင်မှဒါဒီအတွက်အားကြီးတာလဲမဟုတ်ဘူးတဲ့ကျွန်တော်ဘယ်လိုခြေနေဖြစ်ဖြစ်ကျွန်တော်အသင်းတော်ဖျားเจ้าဖျားရဲ့ဗိမာန်တော်အရေးကြီးဆုံးပဲအဲ့ဒီဖျားเจ้าကထိုးတဲ့ခေါင်းလောင်းသားဟာကျွန်တော်တို့မပြောပြနိုင်တဲ့ဝမ်းမြောက်ခြင်းတွေအားလုံးအဲ့အတန်ထဲမှာပါတယ်ဒါကြောင့်စာရေးဆရာဂျွန်တာရှိဟာအာဒါနိုမြို့ရဲ့ခေါင်းလောင်းတဲ့အာဒါနိုမြို့အတွက်ခေါင်းလောင်းဆိုတဲ့စာအုပ်လေးကကဘာကျော်ခဲ့တယ်အဲ့ဒီခေါင်းလောင်းတန်လေးကမြို့တစ်မြို့လုံးအတွက်ဝမ်းမြောက်စရာဖြစ်စေတယ်ဒီကနေ့ချက်တော်ညီကောင်မောင်မဒီနေ့ရက်စင်တိုင်းချားရတဲ့ဒီနှုတ်ကပတ်တော်တရားစကားဟာတဲ့အတွက်နေ့တိုင်းဝမ်းမြောက်စရာဖြစ်ပါစေ။ကျမ်းနာသူရောက်ချင်းစီတိုင်းဖျက်ကောင်းချီးပေးပါစေ။ကျွန်တော်နတ်ဖန်ဗုဒ္ဓနေ့မြန်မာစံတော်ချိန်ညနေ4 နာရီခွဲကျွန်တော်ပြန်လည်တွေ့ဆုံမှာဖြစ်ပါတယ်။နောက်ကတော့စဉ္ရင်ခွန်အားယူတော်သူအားလုံးကိုဖျက်ကောင်းချီးပေးပါစေလို့ပြောရင်းကျွန်တော်ဒီကနေ့ညနေမှာလဲကျွန်တော်တို့ည9 နာရီခွဲမြန်မာစံတော်ချိန်ည9 နာရီခွဲမှာကျွန်တော်ဦးနောသိန်းတော်ရဲ့ page မှာည9 နာရီခွဲမှာ10 နာရီခွဲအတွင်းမှာကျွန်တော်နှုတ်ဘတ်တော်ဝင်ငှမှာဖြစ်ပါတယ်။အားလုံးပဲဝင်ရောက်ကြည့်ရှုနိုင်ကြောင်းဖော်ပြလိုပါတယ်။ဆုတောင်းကြပါစို့။အဖဖျားကျေးဇူးတင်ပါတယ်ဒီကနေ့ကြည့်ရှုခွန်အားယူတော်သူအားလုံးကိုသခင်ရှုနာမနဲ့ကောင်းချီးပေးပါတယ်။ online ပရိသတ်များအတွက်နေ့တိုင်းကြားရတဲ့တရားစကားဟာသူတို့တို့ဝမ်းမြောက်စရာငြိမ်သက်စရာနဲ့လွတ်မြောက်ခြင်းကောင်းကြီးအမြဲခံစားရစေပါမချမ်းမာရင်ချမ်းသာစေပါဒုက္ခတွေရှိရင်လွတ်မြောက်ခြင်းပေးပါတောကတွေရှိရင်သက်သာမှုပေးပါအလုံးမရှိရင်အလုံးပေးပါကုသမှုယောဂါတွေရှိရင်လည်းလုံးဝပျောက်ကင်းစေပါကြည့်ရှုတော်သူတွေထဲမှာ COVID-19 ယောဂါခံစားနေတော်သူများရှိရင်လုံးဝချမ်းသာစေပါကိုဗစ်ယောဂမှုပဲအခြားယောဂတွေများဆိုလဲကျမ်းပါစေပါအထူးဖြင့်ဒီနေ့မွေးနေ့ချက်ရောက်တဲ့ကိုရရှင်ချစ်တော်သမီးမမေလေးရှိယနေ့ချတဲ့မွေးနေ့မှာဒီနှစ်ပေါင်းကာလဆင်မြဲကောင်းကြီးတွေနဲ့ပတ်ရပါသခင်ကယူနာတိုး၍ခံစားရစေပါအထူးဖြင့်တာဂျင်မီယနေ့ရှင်းနေပြည့်တဲ့နေ့ကနေစပြီးနှစ်ပေါင်းများစွာသခင်ရဲ့ကယူနာခံစားရစေပါကိုရရှင်ချစ်တော်သမီးမဂျူလီနောက်ကတော့ကိုအမြဲခံယူခြင်းပေါ်မှာဤသမီးကြီးယနေ့ချတဲ့မွေးနေ့မှာဒီကိုရောရဲ့ဂိယူနာကောင်းကြီးတာ၍ခံစားရစီပါကိုရောသူဖြစ်မမြတ်တီတာနဲ့တကွာတငင်ချင်းမိတ်ဆွေများအားလုံးကောင်းချီးပေးပါအမြဲနှုတ်ကပတ်တော်နားထောင်ခြင်းပေါ်မှာဘုရားသခင်သည်အလုပ်တွေတိုးတက်အောင်မြင်ခြင်းကောင်းကြီးတွေနဲ့ပတ်ရတော်မူပါဒီကနေ့ကျွန်တော်နာမည်မှာဖော်ပြပေးမဲ့မုန်ရှင်အားလုံးသခင်ရှုနာမနဲ့ကောင်းချီးပေးသလိုမင်္ဂလာနှစ်ပတ်လည်ကြောက်ရောက်တော်သူအားလုံးကိုလည်းကောင်းချီးပေးပါတယ်သူဖြစ်ကိုရရှင်ချစ်တော်သမီးမမေရီဂျွန်ခံစားရတဲ့ဝိညာဉ်လုံးဝပြတ်ကင်းစေလျက်ချမ်းသာစေပါကိုအောင်ချမ်းသာခြင်းနဲ့တာပြီးပတ်ရတော်မူပါအထူးဖြင့်စေုံစေကနေမှာယောဂခံစားနေတဲ့သူတွေအားလုံးကိုချမ်းသာစေပါအဖဖျားဆရာဂျူဒအခက်ခဲကလွတ်မြောက်ခြင်းနဲ့တကွဖျားသခင်လက်တော်သူ့ကိုအထူးပဲကွယ်ကာစောင့်ထိန်ပါသူချက်ရှိတဲ့ဇနီးတဲ့သားသမီးတွေကွယ်ကာလျက်ကောင်းကြီးနဲ့ပတ်ရပါအထူးဖြင့်အဖဖျားကျွန်တော်မြန်မာနိုင်ငံမှာပြည်တဲ့တိုင်း14ခုလုံးမှာဖျားရဲ့လက်တော်ဆောင်ထိန်ပါကွယ်ကာခြင်းငြိမ်သက်ခြင်းဘေးပြာကင်းဝေးခြင်းပြစ်ခတ်ခြင်းတွေအလုံးဖေရှားတော်မူပါတိုင်းပြည်မှာငြိမ်သက်အေးချမ်းခြင်းတာယာခြင်းပြန်ဖြစ်စေပါ
အထူးဖြင့်အချင်းတောင်တွေမှာဖန်စီထိန်သိမ်းခြင်းခံရတဲ့သူတွေအကုန်လုံးလွတ်မြောက်ခြင်းကောင်းချီးပေးတော်မူပါအထူးဖြင့်ဆက်လက်၍ဆုတောင်းလို့ဒီမှာကရောယန္တနာထွန်းနဲ့မိခင်ခံစားရတဲ့ဝေဒနာပျောက်ကင်းစေပါအခုပဲဆုတောင်းချက်တင်ခြင်းကြောင့်ဤသားမိခံစားရတဲ့ဝေဒနာကိုတော့အသိဆုံးပါဒါကြောင့်ယောဂါကိုပျောက်ကင်းစေနိုင်သောဘုရားသည်ယေရှုခရစ်တော်ဖြစ်သောကြောင့်ဒီကနေ့နှုတ်ကပတ်တော်ကဂတိပေးပါ၏ထိုရှင်တန်ချက်တော်သည်ပျောက်စေပြီးဆိုသည့်အတိုင်းလုံးဝချမ်းသာစေပါနေ့တိုင်းကြည့်ရှုသောသူတွေထဲမှာယောဂါတွေရှိရင်ဒီနှုတ်ကပတ်တော်နားထောင်ရင်းနဲ့ယေရှုခရစ်တော်နာမအားဖြင့်လွတ်မြောက်ခြင်းနဲ့ချမ်းသာခြင်းရစေပါမိကြံခဲ့တဲ့အရာတွေရှိရင်ပြေဝစေပါကျွန်တော်ဆုတောင်းတာလုံးစုံနှံ့ကြောင်းပါကိုဝင်တဲ့မိခင်များချမ်းသာခြင်းနဲ့ပတ်ရတော်မူပါကောင်းစွာမွေးဖွားနိုင်စေပါသူဖြင့်မခင်စုဝေမိခင်နဲ့ကလေးချမ်းသာစေပါကောင်းစွာမွေးနိုင်လို့ဝမ်းသာပါ၏ကရောသူဖြင့်ဖဖျားသခင်မမေဖုံးမြင့်မိခင်နဲ့ကလေးကိုတာ၍ချမ်းသာစေပါယနေ့ဆုတောင်းတာအားလုံးနှံ့ကြောင်းပါအွန်လိုင်းကတင်ပြတဲ့ဆုတောင်းတာတွေအားလုံးကိုကိုရောဖြည့်ပေးလျက်ဖျားရဲ့လက်တော်သည်ကာလဆင်မြဲဆောင်ထိန်ပါမိကြောင်းခမိတော်သားတော်သရှင်တော်ဝိညာဉ်တော်သုံးပါးသူဖျားထံတော်ပါမှငြိမ်သက်ခြင်းလုံခြုံခြင်းကွယ်ကာခြင်းချမ်းသာခြင်းကိရကောင်းကြီးတို့သည်ကြည့်ရှုသောသူများနဲ့သက်ဆိုင်သူအိမ်သူအိမ်သားများမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့ကာလဆင်မြဲကောင်းကြီးဖြာဖြာတက်ရောက်တည်ရှိတည်နေပါစေသောအာမင်ကျေးဇူးတင်ပါတယ်ကြည့်ရှုခွန်အားယူသောသူအားလုံးကိုဖျားသခင်သာ၍ကောင်းချီးပေးပါစေ God bless you all King and I don't